Malay, pose chi ya pala. Yeah, te lu ya lo la mochi. A lot of pants that are like on to do it. Also, my closet is a mess. It's not good. Let's start with pants. Tu ye adika pyatana di apain ko kali chin na. Nope, mochi. Mole. Akhu lo ja le tu chit sia le ba bo. Pyo ba de. Mochi ba le. अच्छा देखे गले मेरे बवा रहा मत चाओ अम्मे बवा रहा ते जिन तलो बेबी वाट बेरा मा गले में लू जना ओ जी जी की जन तू बे छबो काम दो ओ बेबी बालो चना ले เปลี่ยนทุบไล่อ่ะพี่ว่าสเนปลาเอ้ยสเนปลาพี่ว่าอาคันเนี่ยมันย้ายๆจุเลยใช่เอ้ยไม่เปียวลูกทาเราหมูชีอ่ะเฉินลงไก่พี่ว่าไวท์เฮดสเตียร์มันแต่ตาพี่ว่าเฉินเราพี่ว่าดิบอดี้ตัวเองตะคู่ๆเพลี่ยนเนี่ยติล่ะไม่ใช่ดีหน้านี่มาว่าไวท์เฮดสเตียร์ถั่วไล่พี่ว่าปกติเนี่ยอะไรมาไวท์เฮดสเตียร์ถั่วดีบักโกดีนักหน้านี่ป่าวได้หาเรียรอพี่ว่ารู้ใช่เปียวป่าชาเสียพี่อู้ถั่วได้เฉยมาตั้วพี่รอ โอ้เนี่ยไล่มีอ่ะจ้ะอจีบยาลั่นพี่แล้วหนีเมียนไม่จังเกราอ่ะกานี่พี่แล้วไอ้หนีนี่ได้อสิงก็นี่พี่แล้วพี่ว่าคุณน่ะเปียวดิโลไม่ทิ้งๆรู้ရှင်ติชาเปลี่ยนพี่แล้วมอยเจอไรซ์ไม่ลงเองติชาเปลี่ยนมีเคมันลงรู้ရှင်ดิกรีนทีโรซันเทลาโรปาราดิไม่ต้องรู้ရှင်พี่ว่าอะดิหาแม้ตัวมานี่นี่แหละที่รู้ရှင်แม้ๆพี่รู้ရှင်อะมาอยู่อจีดิพี่ไปจังเกมาสรุปดิโลอหนีเพิ่นเนี่ยเฉิงโหกิ้วใส่มาสรุปแล้วตะละตว
ပြီးတော့အနေထားတစ်ခုကြောင့်အခုလေထွက်လာဖြူပါပြောလို့ပြောမဟုတ်ဖြူပါဒီနာတင်မားမှာလဲအပူကံပြီးတော့အပူတလုံးထွက်နေဖြူပါထင်တာဖြူပါအပူရမ်းများတာဖြစ်နိုင်တယ် show you something ဆိုတော့ဖြူပါအိမ်နေရင်းကိုဟဲ့ဝါတာနေတယ်ဆိုတော့ဖြူပါပုံမှန်အိမ်နေရင်းကိုအမြင်နဲ့အမှန်သိတဲ့အတိုင်းအိမ်ကြီးကိုဟိုရင်တော့ sick လို့ခေါ်လဲညာဝဲအိမ်ကြီးပဲဒါပေမဲ့တစ်ချက်ချက်ဆိုဖြူပါ selfie ရိုင်းလှကျင်တယ်ကွာအဲ့တော့ဖြူပါဒီအိမ်ကြီးကို3000နဲ့အမှန်သိဘယ်အနေနဲ့မသိဘူးဒါဒီဥစ္စာလေးကရင်ဘက်မှာတော့အတွန်းတွန်းလေးနေပြီးတော့အဲ့လိုမျိုးလေးဖြူပါအဲ့လိုအနက်ရောင်ကြိုးတလိုင်းလေးဝေ့ရတဲ့ကြိုက်တယ်ဆိုတော့ဒါလေးဝေ့တာဒါပေမဲ့ပြောချင်တာကြည်ဂျင်ပေါင်းမီဒီဂျင်ပေါင်းမီကဖြူပါကမမှတ်မိတော့အမေဝေ့ပေးထားတာဖြူပါတော့ဖြူပါက90s kid กว่า90 kid ဆိုဖြူပါ10အောင်တဲ့အချိန်မှာဖြူပါ2008တော့အောင်တော့အခစ်တုံးကဆိုပြီးတော့ဂျင်ပေါင်းမီအတူပြီးတဲ့ခါကျတော့ပြီးခဲ့တဲ့ jean skirt တူလေးခစားအခုတော့ပြန်ပြီးခစားလာပြီ2008တုန်းကခစားဆိုတော့အခုလည်း2021မှာပြန်ပြီးခစားလာတယ်ဒါပေမဲ့ကြားထဲမှာဘယ်လိုဖြစ်လဲဆိုတော့ high waisted jean ပေါ့နော်ဒီလို chap body ဒီခါတီဖုံးတဲ့ jean တွေကခစားသွားတာဖြူပါတော့ငယ်ငယ်တုန်းကကြားတော့အဲ့လိုလုံးဝချက်ပြုတ် jean ကောင်မလေးတွေကဒီလိုအင်ကြီးလေးနဲ့ဝတ်ကြတာအဲ့လိုဆိုတော့ဒီ جماعه မိအမှန်တိုင်းပြောလို့ရှင်အရင်တော့လောကဆွတ်လို့မရဘူးဖြူပါဝေးတက်သွားတော့မှဆိုရင်ဒီပေါင်ကားမှအရန်တစ်ပြီးဒုက္ခရောက်နေတယ်ဆိုတော့ခုလောလောဆယ်အဲ့လိုမျိုးဝတ်လို့ရသွားတယ်ဘာရှင်းနေမှာပြက်ပြီးပေါ်လာတော့ဖြူပါအိမ်ရင်းဝတ်နေတယ်အိမ်ရင်းဆိုတာတနေကုန်ဝတ်တာပေါ့နော်ညကတော့အိပ်ပြီးမဝတ်ပါဘူးပြီးရခါကျတော့အလုံးကိုပြည့်ကျင်တာကျမတို့ 90s kit တွေတော့အခုခစ်ခစ်တွေထပ်ပို့ပြီးတော့လမ်းနဲ့ style ရသိရမလားချက်ပြုတ်ကိုကြည့်အောင်ဘယ်လောက်ကြည့်အောင်ပြုတ်လဲဆိုတော့ဒီအိမ်ကြီးဆွတ်ကျင်နေဆိုလောကကွက်တီပဲကွာဒီလိုလေးဖြစ်နေမှာဒီအိမ်ကြီးဒီလိုမျိုးပုံမှန်ဆိုရင်ဖုံးတဲ့အိမ်ကြီးတောင်မှပဲဒီလိုပြုတ်နေတာဆိုတော့ဒီမှာ skin condition อ่ะအဲ့တော့အလုံးကိုဖြစ်ပါဒီ vlog ထဲမှာအတိပေးသလိုလည်းဖြစ်သွားမယ်ထင်တယ်။ဘာလဲဆိုတော့လုံးဝဘာအဖူထွားထွားဖြစ်နေလို့ရှင်မဖောက်နဲ့အဖူကနေဘရငါ့ကိုဖောက်ပါဖောက်ပါဖောက်ပါအော်နေလေမဖောက်နဲ့မဖောက်လို့ကတော့ပုံမှန်ပြောက်တတ်တက်ပို့ကြပြီးတော့ဒုက္ခရောက်လိမ့်မယ်ပြီးတော့ skin care တွေလည်းတိတ်လောက်လိမ့်ရလိမ့်မယ်အဲ့တော့အဓိကရေမြမြတာ Hi yes ဖြူပါအင်ကြီးလဲလိုက်ပြီဘာဖြစ်လို့လဲဆိုတော့ဖြူပါညီမလေးကပြောတာနောက်နည်းနည်းဆိုလို့မရတော့ Okay ဖြူပါညီမကပြောလဲဆိုတော့ခုနကတော့ဘိုက်ကြီးတဲ့နဲ့ကျူတယ်တဲ့အဲ့ဒါတော့အမှန်ပဲခုနကပုံပြကြည့်ကြည့်အဲ့တော့လောလောဆယ်ဒီကိုယ့်ရဲ့နှပ်ပနေတဲ့အစီမရှိတဲ့ body ကိုလည်းပြန်နေ
အိနေရင်ဆိုပေမဲ့လေကြီးကောင်းဖို့ဆိုတော့ပြောအဓိကနည်းနည်းလေးချမ်းလာလဲပါဆိုခေါင်းချော်လိုက်တာဟုတ်ခေါင်းချော်လိုက်တော့နည်းနည်းလေးချမ်းလာတော့အဲ့ဒါ crop top ဖိုးရင်တော့ဝယ်ထားတာကြာပြီဖြစ်တဲ့ hoodie crop top နဲ့လဲလိုက်တယ်အဲ့တော့ဒီတိုင်းဆိုရင်ပိုလာတယ်ထင်တာပဲကြောက်ချင်တာတော့ဟိုဖြူပါတော့ငယ်ငယ်တုန်းကတော့အဲ့လိုမျိုးလေးတွေဝတ်ကြတာများတယ်အဲ့တော့ဒီပုံစံလေးအခု loss ရတော့ကိုပါကိုအိမ်ထဲမှာပဲကိုပါကိုလှနေဖို့ရည်ကြီးတယ်ကိုကအိုကေငယ်ငယ်တုန်းကပြီးပါလေပြပြမသိလားဒီကာလမှာဖြူပါတော့quarantine လည်းဖြစ်နေတာရောအပြင်မထွက်ရတာရောပြီးတော့ fashion တွေကလည်းအခုခေတ်ကကောင်မလေးတွေပြန်ဝေးချင်စရာလေးတွေတော့မဟုတ်ကိုကလည်းဝေးကြသွားတယ်ဆိုလို့ရှင်ကျမလိုပဲကွာတခါလေကြာရှင်ဒီပုံစံအတိုင်းဖြူပါအပြင်မြန်မာ plaza မှာအဲ့လိုမျိုးလမ်းမလျှောက်နိုင်ဘူးလေမမရှောက်ရေးဘွာချူကောင်းနေရလာကြည့်ဖြစ်ပါအရင်တော့ဆိုဒါရောမှနိုင်ငံခြားသွားလို့ရှင်အရင်တော့ဆိုလို့ရှင်ဖြစ်ပါချူတလိုင်းဝေးရကြည့်ဖြစ်ပါရဲ့အာဒီရင်သားကတစ်ချက်တစ်ချက်ဆိုကွာပြောလို့ကောင်းမှာမလားဒါပေမဲ့ထားလိုက်ပါတော့အထီးတွေသမုတ်လည်းအခြားအမျိုးသမီးတွေအကုန်လုံးကြည့်တယ်ဒါပေမဲ့ inappropriate ဖြစ်တယ်လို့ခံစားရတာဒါကြောင့်အပြင်မှာဝေးလို့ရှင်ကိုအရန်ကကိုကြည့်ပါဆိုရဲ version မျိုးဖြစ်နေလို့ရှင်ကိုလည်းအမှန်တမ်းပြဖြစ်ပါအလောက်ကြီးအော် fashion မှာလုံးလုံးချုံချုံဝေးရတာကြိုက်တယ်မြန်မာ make လေးလည်းဖြစ်တာလည်းပါတယ်ပြောရတော့ပြောအဖေဆိုရန် conservative ဖြစ်တယ်အဲ့လိုမျိုးပေါ်ရပါတယ်ဆိုသူကမကြိုက်မကြိုက်ဆိုအရန်တော့ like ပြီးတော့ and come on နေဒါမဝေးရဘူးတော့မပြောတူတော်ညာလည်းဖေကတိတ်အဖေအရန်ဘာမှစံတယ်ပြောအဖေကပစိုးပဲဝေးတယ်ပြောအဖေဘာမှမဝေးတော့ဘာမှမမြင်ဘူးဒီအသက်ရွယ်ရောက်နေပြီနော်အဲ့လိုမျိုးဆိုတော့အခုဆိုလို့ရှိရင်ဥမာကမလေးတွေကြောပြောင်လေးပဲဝှချင်းဒီလိုဘိုက်တိုလေးပဲဝှချင်းကောဝိုင်းနေမှာပဲနေရတယ်နေမှာပဲဝုတ်ပြီးတော့ရိုက်နေလာရတာအကောင်းဆုံးပဲနေမှာအဲ့လိုမျိုးရင်တော့လို့စပန်ဘောင်းမီအင်ကြီးနဲ့ဝတ်နေရမယ်ဘဝမျိုးမဟုတ်တော့ကိုယ်တွေဘဝအရန်အောင်ဆိုးနေပြီအပြင်ထွက်မှအင်ကြီးလဲရမယ်ဆိုတော့ဘဝမျိုးမဟုတ်တော့အခုတို့ရဲ့ lifestyle အစ်စ်ကအိမ်ထဲမှာပဲအလှလဲပြင်မယ်အိမ်ထဲမှာလဲ fashion ကြကြနေပြီးတော့မစိတ်ချမ်းသာအောင်နေမယ်ဒါအရေးကြီးဆုံးပဲဆိုတော့အဲ့ဒီမှာဘယ်လောက်ထိအောင်အိုမင်းနေပြီလဲဆိုလို့ရှင်ဒီလောက်လေးစကားပြောတာကိုဖွင့်နေတယ်လို့ပဲမောပန်းနေတာဆိုတော့မနေ့ပိုင်းဆိုလို့ရှင်တော့ပြပကအားလုံးလည်းဒီကထွေထွေချူချူဟဲ့ငါဘာလို့ပြောနေတာလဲခဏလေးကော်ပီတော့မှန်ပြီနော်မနက်ပိုင်းဆိုလို့ရှင်တုံနဲ့သုံးနဲ့ပီမိုချော်ရီဇက်သုံးနဲ့ပြီလို့ရှင်အဆန်းဆူရင်လေးနဲ့ပေါ့နော်ဒီလောက်ပဲလောက်တာဒါပေမဲ့အခုအားလုံးတွေ့တဲ့အတိုင်းပဲ break out တွေကဇက်တိုက်ဖြစ်နေတာပြီးတဲ့အခါကျတော့ပျောက်တော့ပျောက်တော့မနက်ပျောက်ခုလမ်းကြောင်းကိုသွားနေတာပေါ့နော်နည်းနည်းခြောက်နေပြီအဲ့တော့ထုံနော်ကတော့လောလောဆယ်သုံးနေဒီကျောက်တမ်းမင်းမန်ယိုလာမန်ယိုကနေပြီးတော့ထုတ်တဲ့ brand တည်းလေအဲ့ဥစ္စာ review ပေးမယ်ဆိုပြီးပြပါ try နေတာဆိုတော့ဒီဥစ္စာကိုပြပါတော့လောလောဆယ်အဖူးထွက်နေအောင်ပါတယ်ပြပါတော့အဲ့လို cotton pad နဲ့သုံးရတာကြိုက်တယ် cotton pad နဲ့ပဲသုံးပါမယ် okay အဲ့တော့ essence ကတော့အခု2021ထဲမှာအကြိုက်ဆုံး skin care ingredient မရှိမဖြစ်ဘဝတသက်လုံးသုံးသွားမယ်လို့ဆုံးဖြတ်ထားတာပေါ့နော်ဆိုတော့ဒီ onto ကသူတို့ရဲ့ essence လေးသုံးပါမယ် oil extract ရယ်နောက်တစ်ခုကကျတော့ santella လည်းပါတယ် niacinamide လည်းပါတယ် hyaluronic acid လည်းပါတယ်အဲကြောင့်မို့ဖြစ်ပါတော့ဒီ product ကိုကြိုက်တယ်နန်းလိုက်ရောအဲ့လိုမကွာအနှံ့လေးရတယ်ဖြစ်ကြိုက်တယ်ပြီးရင်တော့ essence ကနည်းနည်းလေးလေးချွဲပြီးတော့သူကတုံးတာထက်စာရင်တော့ essence ကနည်းနည်းချွဲတာဆိုတော့ခဏလေးစောင့်လိုက်ဒါပြီးရင်ဖြူပါက moisturizer လုံးသုံးတယ်အဲ့တော့ဒီနေ့တော့ moisturizer မသုံးခင်အားလုံးလည်းသိပြီးသား urea chain aha bha ပါတဲ့ဒီ cream လေးသုံးမယ်ဖြူပါအရန်ကြိုက်တယ်သူကအဓိကတော့ break out ထွက်နေတဲ့ကာလမှာသုံးတာဖြူပါပုံမှန်အပြင်သူ့ကိုညဘက်ပဲသုံးတယ်မနက်ပိုင်းသုံးလို့ရှင်နည်းနည်းလေး irritated ဖြစ်တယ်လို့ပေါ့နော် irritated ဖြစ်တယ်ဆိုပြောရရင်ဒီထဲမှာပါတဲ့ ingredient ကြောင့်တစ်ချက်တစ်ချက်ဆိုလို့ရှင်နေရောင်မခံနိုင်တာတော့ဘာဖြစ်တတ်တယ်အဲ့ဒါဒီနေ့ကကိုက makeup လိမ့်ဖို့အကြောင်းအရာလည်းမရှိဘူးနောက်တစ်ခုကကြတော့အလောက်ထိအပြင်လည်းမထွက်ဘူးဆိုတော့လိမ့်လိုက်တော့မျိုးဆိုတော့အရေပြားလိုအပ်နေရလေပြောရရင်အဖူကဒီဥစ္စာကသူက blemish တွေကို control လုပ်ပေးနိုင်တယ် blemish ဆိုတာဒီလိုမျိုးဟာတွေကနေပြီးတော့အဲ့လိုအနာတွေအနာအစာနဲ့နောက်ထပ်ပြန်ပြီးတော့ပွားပြီးထွက်လာမဲ့အဖူတွေကို control လုပ်နိုင်တယ်အဲ့တော့ဖြစ်ပါဒါကိုသုံးတယ်အဲ့ဒါသုံးပြီးဆိုလို့ရှိရင်ဒီဥစ္စာကအလုံးသိပြီးသား urea chain modifying immersion သူတို့နှစ်ခုကဖြစ်ပါမနှစ်တောင်းကစတွေ့တဲ့ဇုံတွဲလေးပေါ့ဒီဇုံတွဲကဖြစ်ပါအကြိုက်ဆုံးဇုံတွဲထဲမှာပါတယ်ဆိုတော့ဒီ modifying immersion ကကုံတော့မယ်အဲ့တော့ပြောရလို့ရှင် urea ရဲ့ modifying immersion က moisturizer ပေါ့ဆိုတော့ဒါလေးကကုံကနိမို့လို့ပြောအကုံသုံးလိုက်တာပါနောက်နေ့ကျရင်ဘူးဖင်ဖောက်ရတော့မှမရှိတော့ဘူး okay အဲ့တော့ lifting လေးလည်းဆိုပြီးသွားပြီဆိုလို့ရှင်တော့ဖြစ်ပါရဲ့ morning skin care step က morning ဆိုတာထက်အလိုရေချိုးမိုးချိုးပြီးမနက်ပိုင်းမှလုပ်ဖြစ်တဲ့ skin care step တွေကတော့ပြီးတော့ပါပြီ။အဲဒီကကိုယ်ခန္ဓာကိုယ်ကိုအနှံ့နေရနေကိုရေးကြည့်ရဲ။ဒီကတော့အဟောင်းတော်တော်ကြပြီ Victoria's Secret ရဲ့ Bonchel အနှံ့ပေါ့နော်။ Bonchel ရဲ့
ယူယူဒီဥစ္စာကတော့ body mist အမျိုးအစားဆိုတော့အသားကိုဖျားတာကောင်းတယ် body mist တွေဆိုလို့ရှိရင်ပြောရလို့ရှိရင် body အရေပြားကိုဖျားရေချိုးပြီးတန်းဖျားရင်ပိုကောင်းတယ် body lotion တွေပါလေလိမ့်ပြီးရေချိုးပြီးတန်းဖျားရင်ပိုကောင်းတယ်အင်းညိုမဖျားနဲ့ body mist ဆိုလို့ရှိရင်အသားကိုဖျား okay okay ဒါကဒုတိယတတိယလို့လာမိရပါတော့เนาะဆိုတော့ဖြူပါကမိုင်လီဆာရပ်စ်အရင်ကြိုက်တယ်ဖြူပါ follower တော်တော်များများတည်တယ်ဒါပေမဲ့ဖြူပါတစ်ချိန်လုံးအိုးငါမိုင်လီဆာရပ်စ်အရင်ကြိုက်တယ်အဲ့လိုမျိုးတစ်ချိန်လုံးတော့မပြောနိုင်ဘူးပေါ့ဒါပေမဲ့အားလုံးမိုင်လီဆာရပ်စ်တချင်းနေတာထောက်ဘူးလားပြီးတော့မိုင်လီရဲ့ပေတချင်းအကြိုက်ဆုံးလေအဲ့ဒါကို develop ကြည့်နေရဆိုလို့ရှိရင် comment မှတ်ခဲ့ပြီပါဖြူပါကမိုင်လီကိုပထမဆုံးစပြီးတော့အာချစ်သွားတဲ့ကြိုက်သွားတဲ့တချင်းကတော့ seven things ပေါ့နော်သူလူငငယ်တုန်းကဆိုရဲလို့ seven things I hate about you ဆိုတဲ့တချင်းအရင်ကြိုက်တယ်တချင်းပြောလို့teenager တော့အရှမ်းပေါက်သွားတဲ့တချင်းပေါ့နော်အာပြီးတော့သူရဲ့ foreign in the USA တို့ဘာလို့လဲရမ်းနေမှကြီးတယ်ပြီးတော့ပြုပ University life မှာကျတော့သူရဲ့ we can't stop တို့ဘာလို့အရန်ကောင်းတယ်ပြီးရဲ့ခါကျတော့အခုဆိုလို့ရှိရင် तू ကလုံးဝ bisexual ဖြစ်သွားပြီး तू ကလုံးဝ free woman ပေါ့အဲ့တော့ तू ကအခုဆိုလို့ရှိရင် LGBT community အတွက်ပဲ तू ကတချင်းနေလို့တော့တယ်ပြီးတော့ तू cover song နေပြန်ဆိုတယ်မိုင်လီကအတန်ရန် rocker အတန်ဖြစ်ပြီးအတန်ကြီးတယ်ပြုပ်ကအရန်ကြိုက်တယ်အဲ့တော့ပြီးတော့အားလုံးမသိမှဆိုတော့ Miley Cyrus က vegan ဆိုတာထက် Miley Cyrus က vegetarian ပေါ့နော်ဆိုတော့ Miley ကိုပြောပါအရန်ကြိုက်ရတဲ့အချက်တွေအများကြီးရှိတယ်နောက်တစ်ခုကကျတော့ तू ကအခုလောလောဆယ်နောက်ဆုံးထွက်ထားတဲ့နောက်ဆုံးတော့မဟုတ်ပါအခုလောလောဆယ်ပြောပါရဲ့တစ်ချိန်လို့ပြောစဉ်းညစ်လိုက်တိုင်းနားထောင်တဲ့တခြင်းကတော့ Miley ရဲ့ Midnight Sky တခြင်းကိုပြောပါအရန်ကြိုက်ပါတယ်အဲ့တော့ Miley ရဲ့ Miley Cyrus ရဲ့တခြင်းနေနားထောင်ဘူးလို့ရှိရင်ဒါမှမဟုတ်လို့ရှိရင် तू ပါတဲ့အခြားရုပ်ရှင်တွေသို့မဟုတ်သူရဲ့ဒီအခြား activity တွေသဘောကျတဲ့ဟာမျိုးရှိလို့ရှင် comment မှာမှတ်ခဲ့ပေးပါဘာဆိုတို့တွေကလောကမိုင်လေးကိုချစ်တဲ့ဒါမှမဟုတ်လေကိုကြိုက်တဲ့ဟိုဘယ်လိုရမလဲကိုကြိုက်တဲ့ artist တူတဲ့လူတွေလုံးလို့ရပြီဒါဆိုဖြစ်ပါတော့ connection ကပို့ပြီးတော့ deeper ဖြစ်သွားရပေါ့နော်ဆိုတော့ comment မှာမှတ်ခဲ့ပေးပါအခု ice coffee ချော်ထားတယ်ဖြစ်ပါရဲ့ခွက်မလှောက်လားဆိုတော့ဖြစ်ပါခွက်ကအရင်တော့ nice coffee ဘူးကြီးကွာဖြစ်ပါတော့ဖြစ်ပါအိမ်မှာလိုမျိုး coffee ကိုဟိုလိုမျိုးမတောက်ဘူးအရင်တော့ instant coffee တောက်တယ်နောက်ပိုင်းကျတော့ instant coffee ကအရန်ကြားနဲ့နှုတ်ထွက်ပစ္စည်းအရန်များတခါတကျအခု instant cafe တွေကဖြူပါကို break out ဖြစ်စေတယ်ခုကမတော့တာကြာပြီဆိုပြီးတော့ဒီဘူးထဲမှာအောက်ဆုံးမှာတည်တည်လေးပဲခွက်ကဘယ်လိုခေါ်လဲ coffee လေးကတည်တည်လေးပဲကတ်ကြံနေတော့အဲ့ထဲကိုရေနွေးထွက်တယ်ရေနွေးထွက်ပြီး cloud တယ် cloud ပြီးတော့ဘာထည့်လဲအဲ့တော့တကျဟိုပြီးရခါကျတော့ရေခဲထည့်တယ်ရေခဲထည့်ပြီးရခါကျမှအပေါ်ကနေပြီးတော့နှုတ်ထည့်ထားတာပေါ့နော်ဖြူပါရဲ့ice coffee နေကင်းနေလဲတောက်ဖို့ဟာ yes တောက်လို့ကောင်းလိုက်တာဒီကကိုလောက်တာကိုကြိုက်နေကိုရေးကြည့်တယ်ဘဝမှာကိုဖြစ်ချင်တာကိုလောက်ကိုစားချင်တာကိုလောက်ကိုတောက်ချင်တာကိုလောက်ကိုပေါ့ကိုလုံးချင်တာရေလောက်အကုန်လုံးပြီးရင်ကိုပေါ့ကိုကျင်နဲ့အဲ့ဒါဘဝအတွက်စီးစိမ်မှာအာဖြူပါကို page မှာဖြူပါကိုဘယ်လိုမျိုးဗီဒီယိုလေးတွေလုပ်စီချင်လဲဆိုပြီးဖြူပါမေးထားသေးတယ်တော်တော်များများက unboxing လေးတွေလုပ်ပေးပါဒါမှမဟုတ်လို့ရှင် room tour လေးလုပ်ပေးပါဒါမှမဟုတ်လို့ရှင်ဗာလဲဟိုဒီအပေါ့ဘာတွေစားပြစ်လဲဆိုတာလုပ်ပေးပါလို့ပြောကြတယ်ပေါ့နော်ဆိုတော့ဖြူပါ try ပါမယ်အဲ့ဒါတွေအကုန်လုံးကိုလုပ်ပေးမယ်ဘာဖြစ်ဆိုတော့ဖြူပါကြိုးစားမယ်ဒါပေမဲ့အိမ်မှာအတိတ်ကအဆိုးဆုံးကဘာလဲဆိုတော့တဏီကုံဘာစားလဲတို့တပတ်မှာဘာစားလဲတို့ဘာတွေလုပ်ဖြစ်လဲလို့မေးလို့ရှင်ဒုက္ခအိမ်မှာပြပါတော့ဖြစ်ကလက်ဆန်းအကုန်စားတာပြပါတော့ညီမအိမ်မှာကြုတ်ကြောင်နဲ့လည်းပြီးသွားတဲ့ကိစ္စလည်းရှိတယ်အခုကာလပေါ့နော်အတိအကျတော့အဲ့လိုအပြင်ထွက်ပြီးတော့ဝဝေးဆဆဝယ်မစားရတာဆိုရယ်အဲ့တော့ပြပါတော့မီပလန်နေရောင်းတဲ့မီပလန်နေရောင်းတဲ့ဆိုတာတဲ့ online ပေါ်ကနေပြီးတော့မီပလန် new planning ပေါ့တော့တခါတည်းက dish တွေချက်ပြီးသားတွေပို့ပေးတာတော့မဟုတ်အဲ့လိုမျိုးမီပလန်လုပ်ပေးတဲ့ online page တွေတွေ့တယ်အဲ့ဒါမျိုးတွေလည်းမှာစားကြည့်မလို့တော့စဉ်းစားထားတယ်ချင်းနာတော့နေအခု the kid leroy လာတခစ်လရွိသူနာမည်ကခစ်လရွိအကောင်လေးအစ်ချင်းနေကြိုက်နေအကောင်လေးအစ်ချင်းနေကောင်းတယ်အာအဖြစ်ပါပုံမှန်အဖြစ်အလိုလူငယ်ဘယ်လိုပြောလဲအစ်တစ်တိတ်နားမထောင်ပြတာများတယ်ဖြစ်ပါက rubber တချင်းနေ rap တချင်း hip hop တချင်းနေတစ်ချက်ချက်ဆိုနားထောင်နေပြီးမန်နေဂျာဆိုနားထောင်နေပြီးလို့ရှိရင်ဟိုခစ်တောင်က 80s တချင်းနေနားထောင်နေအော်မို့ရောမျိုးမျိုးပါပဲအဓိကမကြိုက်တာကတော့ဘာလဲဆိုရင်ဘယ်လို pop အရန်ပေါ့တဲ့ချင်းလည်းကြိုက်တယ်မဲ့မကြိုက်တာဘယ်လိုမျိုးလဲဆိုလို့ရှိရင်အဲ့လိုမျိုးအရန်ကြီးလွမ်းဆွေးချစ်မိုကြွေးတွေမကြိုက်ဘူး။ဒီကမြန်မာတဲ့ချင်းတွေပြောတာနားမထောင်ပြပါဘူး။ဆိုတော့အဲ့လိုမျိုးလမ်းလွမ်းဆွေးမိုကြွေးတွေညာလို့ဒါပေမဲ့ကို
ကိုကြောက်ပေါက်တချင်းလို့ပြီးရခါကြတော့အဓိကပြပကိုကြောက်ပေါက်တန်ကွာအဲ့တော့ပြပကတော့အရင်တော့ပြပတချင်းတွေပဲနားထောင်ပြတာများတယ်အစ်စ်တွေတိတ်မရှိဘူးပြီးတော့အမှန်တကယ်မြန်မာတချင်းကိုအဲ့လိုမျိုးလွမ်းဆွေးငိုကြွေးတွေမဟုတ်တဲ့အခြား version လေးတွေရှိရင်ပြပကို comment မှာ mic ပေးပါပြပကို recommend လုပ်ပေးပါဘာလို့ဆိုပြပလည်းအမှန်တိုင်းပြောရင်အားလုံးစီက recommend ပြန်လုပ်ရမယ်ပြန်လောက်တာလိုအပ်နေပါတယ်ကျမလေးအရန်ကိုလိုအပ်နေပါတယ်โอเคအဲ့အလုပ်စလုပ်လာမှာနော别了คุณน่ะรอพี่ป้าเนี่ยพี่ป้าญาติมาเลยเนี่ยก็ว่าบาเลยจูเรียท้องนี่เวซ่าไล่ติเปียวดีนิสกระเดมแมงลงป่ะเนาะอ่ะพี่รอพี่ป้ารู้ดาออนไลน์อ่ะนี่พี่รอบลูบอกว่ามั้ยออนไลน์อ่ะนี่พี่รอดากาเป็นแพทย์ตีโห10ลงมา1500ล่ะไม่ติดตุ่ยพี่ป้ารู้หมาท่าดาพี่รอพี่ป้าเนี่ยบล็อกนี้ดิอเมียนจี้ได้ตัวด้วยพี่ป้านอกซုံးบล็อกนี้ตัดตัวไปพี่ป้าญาณไวท์เฮดส์ดิโหชาๆพี่ก็คลิมี่โหลอารมณ์ละติได้ตอนดีบล็อกเเละมาเลยไม่ตัดตาได้ป่ะอ่ะแล้วไอ้เวชันนี่โบซุละเลยสระบล็อกนี้ตัดตัวไปอ่ะแล้วไม่จี้อ่ะดีรู้ရှင်ลิ้นเนี่ยมาเททาไปมั้ยตัดจี้ไปป่ะเนาะဒါဒုတိယနေ့ပေါ့နော်ဒီ vlog ကပြတ်ထင်တာတော့နှစ်ရက်ပါမီတစ်ခုပဲလုပ်ပေးလိမ့်မယ်ထင်တယ်မင်းညားကပြတ်ကြောင်လေးနဲ့ဆော့ပြီးစောစောအိတ်သွားတယ်အင်ကြီးတောင်ဒီဒီဟာကြီးနဲ့အိတ်ပြောသွားအဲ့တော့အခု노လာပြီးတော့ break out တွေကတော့အရင်မတက်တာသေးဘူးတိုးတော့ညားလဲဖြစ်ပါကဒီ abs ရဲ့ပေါ့နော်ဖြစ်ပါ review လက်တင်ပြီးသားဒါပေမဲ့ဖြစ်ပါကဒီ abs ရဲ့ my acidic ph mass ကဒီ hot leaf နဲ့ဟာလေးကိုကြိုက်တယ်ဆိုတော့ဒါလေးမနဲ့စောစောကတ်ထားတယ်ဖြစ်ပါပုံမှန်အဖြစ်ခုနောက်ပိုင်းညားဘက်ဆိုရင် she mass သိပ်ကတ်တော့တဲ့တဲ့မှာမပါဘူးမနောက်ပိုင်းကတ်တယ်ဆိုတော့အခုလောလောဆယ်ရှီမတ်ကတ်ထားတယ်ရှီကော်ဖီတောက်လို့ရအောင်ဗဇက်ကိုဒီလိုဖြည့်ထားတယ်ဖြူပါကပုံမှန်အဲ့လိုပဲလုပ်တယ်အမ်အချို့ရှီမတ်တွေကတော့အဲ့နေရာမှာဖြည့်ပြီးသားပါတယ်မဖြူပါကတော့ပြန်ပြီးတော့ဖြည့်ပလိုက်တယ်ဗဇက်ကိုဗဇက်ဖွင့်လို့ရှင့်အဆင်ပြေအောင်လို့လေဒီရှီမတ်က healthy form ကကြတော့ဝတ်ချံသမားတွေဖြူပါကတော့ healthy ကိုကိုရီးယား skin care တွေမှာ healthy ပါတာကအာဝတ်ချံသမားတွေပြီးရခါကြတော့အာခလာထားလားဝတ်ချံသမားတွေရဲ့နောက်တစ်ခုကကြတော့ဖောက်မိလို့ညင်ညမ်းပြီးရောင်ရမ်းနေတဲ့အဖူတွေကိုတတ်တာသေးတယ်အတိကတော့သူအဲ့လိုမျိုးကတ်ထားလိုက်တော့အေးပြီးတော့စူးစင်းဖြစ်သွားတာပေါ့နော်အာဒီနေ့ကအလုပ်ရှိတယ်ရှင်ဒီနေ့ကအလုပ်ရှိတယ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 ်အလုပ်တွေရှိတယ်အာအတိက editing နဲ့လုပ်ရမယ်ပြီးတော့ video အစ်စ်လေးလေးရိုက်ပေးဖို့ရှိပါတယ်ဘာလဲဆိုလို့ရှင်တော့YouTube မှာလည်းတင်မယ် Facebook မှာလည်းတင်ပါမယ် Facebook က follower တွေတော်တော်များများ request လုပ်တာများလို့ပေါ့နော်ဆိုတော့ Facebook မှာတင်ထားပါလိမ့်မယ်ဒီဗီဒီယိုတက်သွားတဲ့အချိန်မှာဗီဒီယိုတင်ပြီးသွားတော့ပြီဆိုတော့တော်ပြီကြည့်လိုက်ပါအဓိကဖြစ်ပါသုံးလို့ကုန်သွားတဲ့လှုပ်ပြရမယ်ဘူးကွန်နေအကြောင်းကို review ပေးထားတာဖြစ်ပါတယ်အဲ့တော့သူကဘေးနားနေ motivation ပေးနေရတွေ့လားဝချီဒီနားအပင်ပြောက်သွားတယ်လားသူရမ်းလုံလုံလုံပြောရွှေ့ထားရင်ရှိရောဟဲဟယ်လိုโอเคပြပါတော့ mask ထုတ်ဖို့အချိန်ရောက်ပြီโอเคဒါမှမဟုတ်ကျွန်မမနေ့ကအင်ကြီးပဲပြောင်းဝင်ထားတယ်ဘာဖြစ်လဲညပြရအောင်မော်ညနေခဏလာမလဲချင်တော့โอเคအဲ့ဒါပြပါရှီမတ်ဒီနေ့မနေ့အစ်စ်ထွက်တာတီးဖို့
ဖြူပါတော့မတက်တာဟုတ်လားအကြောင်းလေးတွေတော့ဖြစ်နေတာပေါ့နော်ဒါပေမဲ့ skin care ကိုကတေချာလုပ်နေတာဖြစ်တဲ့အတွက်ကြောင့်ပြဿနာတော့မရှိပါဘူးအမှရွတ်တော့ကြံခဲ့မှာတော့ကြောက်တာပေါ့နော်ဒါလေးပဲလုပ်တာဒီ essence သုံးပြီဆိုလို့ရှိရင်ဒီဇောက်တန်းရဲ့သုံးနေကြ moisturizer လေးပဲသုံးပါမယ်ပြောလို့ပြောမျက်နှာလေးကကြည့်အရန် glow ဖြစ်ပြီးတော့ moisturize ဖြစ်ပြီးတော့ဟိုပြောရလို့ရှိရင်အသားရောင်နေပါတယ်ညီရောတယ်အသားရောင်ညီအရှိမတ်ကိုအမြဲထောက်ဝရတပတ်ကိုတစ်ချိန်လောက်အနည်းဆုံးလုပ်ပေးမယ်ဆိုလို့ရှင်အတိကကိုယ်အရေးပြားကြည့်လိုအပ်တဲ့အဆိုဓာတ်ကိုဖြည့်ပေးတယ်ပြီးတော့ပုံမှန် skin care တွေကနေပြီးတော့လိမ့်လိုက်တာနဲ့မပေးနိုင်တဲ့ intensive moisture ပေါ့နော်ပြီးတော့ soothing ဖြစ်စေတယ်လို့ကိုင်လိုက်လို့ရှင်အသားချောတာတွေပါတယ်ကအစာရှိမတ်ကလုပ်ပေးနေတာဒါဘေးရှိမတ်ဆိုလို့ဖြစ်လုပ်နိုင်ပါတယ်ဒါပေမဲ့ကိုသုံးတဲ့မျိုးစောင်းမှမူတည်ပြီးတော့ပိုကောင်းတာအာပိုဆိုးတာတော့ဟိုဖြစ်သွားမှာပေါ့လေအခုတွေကတော့တော်စီရဲ့ဂျိုင်းမှာပါပါလို့ဘာဖြစ်ဆိုအရင်တော့ဆိုလို့ရှိရင်အရန်အပူကံပြီးတော့ဂျိုင်းနေပါတယ်မှာတော့ပေါက်ဘူးတယ်အဲ့တော့ဆိုပို့ဆိုးတယ်အမလဲဟဲ့ဒီနောက်ကပါနည်းနည်းကိုင်မိတယ်လို့ပဲအမလဲအဲ့အခုက skin care morning skin care လေးလေးတွေ့လို့ပြီးသွားပြီဆိုတော့ morning skin care တော့မဟုတ်7နာရီတော့ထိုးနေပြီဆိုတော့ရေလက်ချိုးပြီးသွားပါပြီကျွန်မအသက်နေပါပြီဒါပေမဲ့အင်ကြီးအဟောင်းမဲ့ပြောင်းဝထားတာဖြစ်ပါတယ်ကိစ္စတော့မရှိပါဘူးဆိုကိုကလှတယ်လေနော်ကိုကလှတယ်ကိုစိတ်ကောင်းရှိတယ်Yes, you don't need this. I might even be a rock star. Be a rock star. အဲ့ဒါနဲ့ပြအောင်လို့ဒီဥစ္စာပြပါဟိုတနေ့ရှင်းပြပြသွားရလားမသိဒီဥစ္စာရှင်းပြပြသွားရလားဟုတ်ပါပြီတော့ဒီထဲမှာအတိအကျရေရဆက်ပြရေပြီးတော့ဖြူပါဟိုဥစ္စာကိုကိုကန်တရားနေပြီးတော့ဝယ်ထားတဲ့ essential oil ဖြူပါပြမရှိတော့ပဲရောက်သွားတယ်မသိဒီနားမှာမဟုတ်ဆိုဖြူပါကိုကိုကန်တရားနေဝယ်ထားတဲ့ lemon grass essential oil ရောထားတာဖြူပါဒါတော့ဘာလုပ်လဲဆိုလို့ရှင်လူမျိုးဖြူပါဒီဖြူပါအခန်းထဲမှာဒီ table ပဲရှိရဖြူပါဒီ table ကိုရိုင်းကြိုက်တယ်ဟုတ်ဆိုတော့အဲ့လိုမျိုးစားတော့ဒီတင်စားပြီးလို့ရှင်နည်းနည်းလေးစင်တာဖိတ်တာရှင်မျိုးအဲ့လိုမျိုးမမဖျန်းနေပြင်တခါရဲโอเคဖျန်းပြီးလို့ရှင်ဖြူပါတခါရဲပြန်တုပ်ပြလိုက်တယ်ကွာအဲ့တော့ပြီးလို့ရှင်သူကအနှံ့အသက်ပါတခါရဲထိန်းတော့ဘာဖြစ်လို့ခုနပြောသလိုပဲ lemon grass အနှံ့ပါတော့အစံရှက်ဝိုင်းတွေထဲထားတော့ပြစ်ဆက်ပြလည်းပါတယ်ဆိုတော့ကြီးပါတခါလည်းပြအောင်အဲ့လိုမျိုးလှုပ်ချင်းအဖြစ်ကိုယ့်ရဲ့ table လေးကိုတန်းအောင်ထားပါပြီးတော့အခုဖြစ်နိုင်လို့ရှင်အရက်ပြနေပါလေထည့်ကျင်လေထည့်လို့ရတယ်ကွာအခုလောလောဆယ်ကယောဂရင်းနဲ့ဆိုတော့ဖြူပါရိုက်ဆက်ပြကပြောရလို့ရှင်ဘက်တီးရီးယားလည်းပါပြီးတော့သူကလည်းသူအနေငယ်သေးတာဆိုတော့ဖြူပါအဲ့ဘက်တီးရီးယားဆက်ပြဘက်တီးရီးယားလည်းသေးတာဆိုတော့အဲ့လိုမျိုးတခါလည်းပြီးတော့အဲ့လိုမျိုးလှုပ်ထားသေးတာကောင်းတယ်ဒါပုံမှန်အဖြစ်ခီးရီးပါလေသွားလို့ရှင်တုံနာတို့ပါတို့ထည့်လိုက်ဟာဒါပဲမဲ့ဒီဥစ္စာထည့်ပြီးသုံးနေဒီဆိုတော့ပြောပါလောလောဆယ်မေကပ်လိမ်ပြီးသွားပြီအာဒီကတော့ကိုပါကိုမှန်နေကြည့်လို့ရှင်အဖုတွေကိုဖောက်ချင်စိတ်ရမ်းထွက်လို့ပေါ့နော်ပြီးတော့အားလုံးကြားပလားမသိအဲ့ဒီဥစ္စာပြောပါအရင်တော့ပြောခုရဲ့ချင်တယ်ဆိုတော့အာမေကပ်လိမ်လို့ရှင်ဝတ်ချက်နေရအာတီတဲရမယ်ဝတ်ချက်နေရမြန်မြန်တဲတယ်ပောက်ထွက်ရမယ်ဝတ်ချက်နေရမြန်မြန်ပောက်ထွက်တယ်ဆိုတော့အာဖြူပါရဲ့ logic ပေါ့နော်ဆိုတော့ဘာဖြစ်လဲဆိုတော့ပြောလို့မေကပ်လိမ်လို့ရှင်ချွေးပေါက်ကအာကြီးဆိုပြီးလို့ရှင်ပို့ပြီးတော့အစီကြီးဆုပ်ပြီးတော့နည်းနည်းကြီးထွားလာတဲ့ရင်တက်တယ်ပေါ့ကွယ်အနာရင်တက်တယ်အဲ့ logic ကလူတိုင်းလိုက်လို့လို့မရဘူးလူတိုင်းလည်းမလုပ်စေချင်ဘာဖြစ်ဆိုတော့တကယ်တမ်းပြောရင်မကောင်းတဲ့ဟာကြီးပါဒါပေမဲ့ပြောပါတစ်ခါလေးကြားလို့ရှင်ပြပဝှက်ချက်နေရလောကညှစ်လို့မရဘူးဆိုလို့ရှင်အမ်အဲ့လိုပဲ makeup လိမ့်ပေးလိုက်တယ် makeup လိမ့်ပေးလိုက်လို့ရှင်ဝှက်ချက်ရင်လာပြီးတော့အဲ့လိုပြည်လေးရပို့တယ်လာတာတော့ပို့ပြီးတော့ဆူထွက်လာတာတော့ဖြစ်ရင်ပြပအဲ့ကျမှညှစ်ချလိုက်တော့တကယ်တမ်းပြောရတာလိုက်မလုံးနဲ့နော်ခုနပြောတော့ beauty blogger က
ပြောလို့ဆိုပြီးလိုက်လုပ်ပြီးဒုက္ခရောက်ပြီးဂျိုင်းခွက်ဖြစ်သွားရင်ဖြူပါနဲ့မဆိုင်တော့မဲ့လိုင်းမလုံးနဲ့နော်ပြီးတော့ Instagram မှာတင်ဖို့ဆိုပြီးတော့ပုံရိုက်နေတာဒီမှာထိုင်နေတာနိုင်ဝက်တနိုင်လောက်ကြာသွားပြီးဖြူပါလုံးဝမကြိုက်ဘူးအဲ့လိုပဲ beauty blogger တို့ကလည်းလိုရတော့မဟုတ်သေးလားလူဘဝကလေတကယ်ပြောရရင်အရန်အချက်မလို့ခါကျရင် internet ပေါ်မှာတင်တဲ့အရာတွေကိုဟိုအမှန်တိုင်းထင်နေတဲ့အားလုံးနဲ့မှမှကြည့်ကောင်းပြီးတော့လှတဲ့ပုံကိုပဲလူတိုင်းတင်တာဘယ်သူပဲဖြစ်ဖြစ်ဂွမ်းစတုံးပုံမတင်ချင်ဘူးအဓိကတော့အခြားမိကလေးတော့မသိဖြူပါတခါတကြလို့ရှင်ကိုယ့်ရဲ့ဂွမ်းစတုံးပုံမျိုးအမှတ်တရအနေနဲ့တင်ချင်တဲ့လူတွေမှာပါတယ်အဲကြောင့်မလို့ဖြူပါဘလော့လုပ်တာကွာဘလော့ထဲမှာဆိုလို့ရှင်လုံးဝအမှန်အကန်ပုံကိုပဲမြင်ရတာဖြစ်တယ်ဒါပေမဲ့ဘယ်သူပဲဖြစ်ဖြစ်အားလို့နောက်ကနေပြီးတော့ဟိုမလျှော်သေးတဲ့အဝတ်ပုံကြီးနဲ့ဘယ်သူမှတော့မရိုက်ချင်ဘူးအဲ့လိုအခုလိုပန်းလေးတွေနဲ့အပုံလေးတွေနဲ့ပုံကိုပဲလူတိုင်းရိုက်ချင်တာပေါ့ပြောချင်တာတော့ပါလဲဆိုတော့ပြောချင်တာကတော့ဟိုinternet ပေါ်မှာတွေ့သမျှဟာတွေအကုန်လုံးယုံမနေနဲ့လူတိုင်းကိုလည်းဒီတိုင်းပဲကြည့်လိုက်လို့လှရင်အိုးဟိုဟိုလှတယ်မလှရင်လည်းအိုးမလှဘူးတရားသဘောအရာဖြစ်တယ်ပြက်တယ်ဆိုတော့ပဲမှတ်စေချင်ပါတယ် okay အဲ့တော့ညချင်ပါပဲ update လုပ်တော့မယ်ဘာဖြစ်ဆိုတော့အလုံးနဲ့နဲ့များတော့ video clip တွေလည်းတစ်ခါကျရင်ရန်ရှုပ်သွားမှာဆိုလို့by the way ပြီးတော့ဒီ makeup လုပ်လိမ့်တဲ့ဟာလေးကိုလိုချင်လို့ရှင်ရင် comment မှာမှတ်ခဲ့ပေးပါဖြူပါနောက်မှ tutorial တူတူလေးပေါ့နော် YouTube မှာနောက်မှ tutorial တူတူလေး makeup လိမ့်နဲ့တီးတန့်လေးပေါ့နော်ဒီလိုပုံစံလေးလိမ့်ပြပါမယ်အရန်တော့လွယ်ပါတယ်ပြပလိမ့်နဲ့ makeup tutorial တွေအရန်လွယ်တယ်ပုံစံလေးလည်းအတူတူပဲ color လေးတွေပဲ change သွားတာဆိုတော့အလုပ်ပြီးပြီ by the way မနေ့ကပြတဲ့ဒီခွက်ကိုအားလုံးကြိုက်ပါပြပဒီခွက်နဲ့ရေတောက်တာတနေကုန်အများကြီးပဲရှူးရှူးတွေလည်းပေးလောက်ပါတယ်ပိုက်နဲ့ရေတောက်လို့ရှင်ပြပပို့ပြီးတော့ရေဝင်နေတော့ဆိုတော့အဓိကရေမြမြတောက်ပြဖို့ကအဓိကလေဆိုတော့ဘာပဲဘလို့နည်းနဲ့ပဲဖြစ်ဖြစ်ရေဝင်ဝင်ရေပါးစားထဲဝင်ဖို့ရေချီရတော့ပြပဒီပိုက်နဲ့ပြီးတော့ဒီခွက်ကိုရော့စိတ်ထဲမှာနိုင်ငံခြားကနေပြီးတော့ဒေါ်လာ30လောက်ပေးပြီးဝယ်ထားတဲ့ Messenger လိုမျိုးခန်းစားပြီးတောက်နေတကယ်တော့အိမ်က Nescafe ဘူးအဟောင်းဘယ်ကဘာပြောကို့အတွင်းနဲ့ကိုလူတွေကတော့ကိုယ်ကလို့ချင်တာလုပ်လို့ရပါတယ်နော်